ဆိုသားတော့ကအားလုံးရှ िख ိုးပါဤဖုရားဘုရားကုံရောင်ဘီလူရှောင်จิตတော်သုံးတော့ကထုတ်ထားသဖြင့်မြတ်စွာဘုရားသခင်ကိုယ်တော်မြတ်သည်သာဝတ္ထိပြေမွန်ဇေရဝံကျောင်းတော်မှာတည်င်းသုံးတော်မူစဉ်အခါသုပါဘုရံပဗုဇံတိသရာခောဓမ္မသာဝကယေသံဓိဝါစရတောစနေစံဗုဒ္ဓဂတာတတိလို့ဒီရတနာကိုခင်ဗျားဟောပါဘလို့အကြောင်းပြုဟောသလဲသာဝတ္ထိမြို့ကဘုန်းကြီးတို့ခင်ဂုတ်သမားရဲ့ตาကလေးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားပါလေခင်ဂုတ်သမားရဲ့ตาလေးအဖေကမောင်းလှအမေကမချောအဖေကဘယ်သူတဲ့အမေကตาလေးကြတော့နှစ်ယောက်စလုံးပါအောင်မှဲ့တယ်မောင်းလှချောတဲ့ကလေးလေးဒီကตาလေးနာမည်ဘယ်သူတဲ့တော့မောင်းလှချောမောင်းလှချောအဖေကဘယ်သူပါလဲမောင်လှအမေကသားလေးကြတော့မိဘနှစ်ပါးနာမည်လေးတွေကောင်းတော့မိဘနှစ်ပါးပါအောင်မှဲ့လိုက်တော့လေကလေးကလှလဲလှချောလဲချောမောင်လှချောလေးဖြစ်လာမိဘနှစ်ပါးနာမည်ပါအောင်မှဲ့တယ်ဆိုတာအဖေမေနာမည်ကောင်းမှာဟောလီမရကြတော့အဖေကကိုဝက်အမေကမတ်ခွေးသားလေးမှရင်ဝက်ခွေးဟာမကြဘူးတော့မိဘနှစ်ပါးနာမည်ကောင်းမှာအခုကြည့်မောင်လှချောလေးအဖေလုပ်တဲ့လူကသားကလေးကိုတင်ပေးထားတယ်။ဘာရဲ့လူကလေးလှချောလို့ဆိုတော့ဇဂဝီနာကြမကလင်းငချောင်းနဲ့သားလေးရောက်လာတော့ကလေးကိုငငယ်လေးတည်းကတင်လာခဲ့ငါသားဆူဆန်းကွယ်နမောဖေကဆူပေးလိုက်ကလေးကနမောလိုက်ဘုရားသာဘုဒ္ဓသာကလေးလေးကလိုက်ငါသားနှစ်ခုပေါင်းဆုံးတော့နမောဘုဒ္ဓသာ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 ရပြီဖေဖေစူးစမ်းသားနမောဘုဒ္ဓသာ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 ရပြီဗျာလူလေးဒီအတိတ်ပဲဖေပြောမယ်နော်ဘုရားသံမြတ်စွာဘုရားအာနမောရှိခိုးပါဤငါသားဆိုတာကလေဘုဒ္ဓနုတ္တိကမ္မထံလို့ခေါ်တယ်သားရဲ့ဘုရားသံမြတ်စွာဘုရားအာနမောရှိခိုးပါဤငါသားနမောဘုဒ္ဓသလို့ဆိုတာလေးကဘာကိုပြောတာလဲငါသားသိပါလားဟိသိပါတယ်ခင်ဗျာဘုရားကိုရှိခိုးပါဤဖယားကိုရှိခိုးပါဤအေးအေးလူလေးရရလေဒါမင်းနှုတ်ထဲကဘယ်တော့မှထွက်မသွားစီနဲ့နော်ဟုတ်ကဲ့ကလေးလေးအကျင့်ရနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဗုဒ္ဓသာမြတ်စွာဘုရားအာနမောရှိခိုးပါဤထမင်းစားတော့လည်းဗုဒ္ဓသာရေတောက်တော့လည်းနမောဗုဒ္ဓသာမိဘခိုင်းတဲ့အလုံးမှန်သမျှခရီးသွားတော့လည်းနမောဗုဒ္ဓသာကလေးချင်းဂုံချင်းထုံးပြီးတော့ကစားကြပြန်တော့လည်းနမောဗုဒ္ဓသာအကျင့်လေးရခမရတို့သားလေးသမီးလေးတွေအကျင့်လုပ်ပေးပါဒါလှုပ်ကြံပြီးတော့ထွင်ဟောတဲ့ဇတ်ထုတ်လည်းမဟုတ်ဘူးတရားနာပိဿဓမ္မပရထဲမှာဘုရားဟောထားတဲ့အတိုင်းကျမ်းဂန်လာတဲ့ဇတ်ထုတ်လေးလည်းဖြစ်ပါတယ်ဗုဒ္ဓသာမြတ်စွာဘုရားအနမောရှိခိုးပါ၏လို့ဒါလေးပါဠိနဲ့ကလေးချင်းဂုံချင်းထိုးကစားကြတော့သူကမိစ္ဆာဒိဋ္ဌိသားနဲ့ဂုံချင်းထိုးမိစ္ဆာဒိဋ္ဌိသားနဲ့ဂုံချင်းထိုးကစားတော့ဂုံချင်းထိုးရင်နမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဒါလေးဆိုဆိုပြီးဂုံချင်းထိုးတော့နိုင်တကူပြိဿယဘုကမိစ္ဆာဒိဋ္ဌိသားကိုမိစ္ဆာဒိဋ္ဌိသားကလည်းနမောအရဟန္တာနံနမောအရဟန္တာနံနမောအရဟန္တာနံ
namo arahantana tu yahana ri ko sikho de tu yahana lu be tu re dakshi de ko tu ga yahana lu be lo be sikho be me lo namo buddhasa kho de mau hla chon le ga nai ne di be da ji budu ga nai no ai lo namo buddhasa ne sikho pi lo gung yin thu da ga asa anai yu la ke kle ha ta ni ta nai ja do अफे लोग तू ने डॉरे ठिंगो दुआएं कली का पादवा अफे का ठिंगो तो माँ वो लेजी ने पादवा लेने पादवा भी डॉरे यार दे अखाजा तो ठिंगे ने ले बो टेंपी ठिंगे ले बो टेंपी लो ताए प्यान्या तो छोपी तो न्यू पाउने मतलब मकान चटु तो तंडजा दिन जाएं वाय वाय Yau kau eri ni yang mana nak? Palar eh cemil eri salu. Nuaku dia nak beri tak kita nawazi do. Saja nak sawazi do, naja nak nawazi do, tua jenah ni atau apa si undoh? Tahun dulu leh masa sudah tercium nuat naja. Nuat na beri kayu. Tercium ramu nawa mungkin nuat siapa mungkin kau ngah mai kayu do tercium Zoom lalu panen, ngau main kiri kurang itu jual dia biji ram, hati orang leh. Malu panen, nuari gulai tanah bah, tahun gulai tamari di sini pasien bama bapa kita kat sini doyom juga. Lagi lele, lebokan lagi tuari tahun gulai tamari, jengi jengai sini nuari gulai ya biru desi jendih, nuari jual ni dah go, mana lah biasa ji. Jauh dah lembah si tuan degari miamya, dekut zui ayam kah degar, jasa jasa, jasa, ayak kain. Jengah suni dah piang suma si, jengi suni dah piang suma si li, lulu lembah biar dalu. Kenali kamyah jangan ya bimbang kamyah di lulu lembah sura fukwe, ya bimbang. Kamyah lo jodoh lulu ejaro, dia na bayi daji. Cili, jinji jengai sana, inali ni mak. Inama si dia tanya dia dari dalam cium ni kue biru mak. Di luar jalan jaya badi, nuri gulai ni si jinji jengai sana kali ya pebu acing kali laut do. Nuri aduh tanah jaya si jendi, kamu lah biasa ji. Nuri laut jua ni dah go, tercium zui jaya yang mau dalam. Jika kalau itu lu jual lagi tu, ngaji ya, zui, lupa ni, kau jual cina dunia sih, masih macam orang tahu tahu. Naga jual jual cina lupa kena, tiada full lu dah macam tahu ni. Jika kalau itu orang mau tahu, tahu cina ni, jika kalau tahu cina agak sakit pa, agak sakit pa. Jadi anak kita jadi homa, tahu ni nama apa wa? Kamiaga atau tingkau biru sari aje, ah ji, nuana, tanalu tu lagi. Tercium leh ramai jaro, tercium leh boga mana nai dah umat yang nabi dah ye, piok biru. Jauh orang ni kan nuaga piok biru mana dah umat, leh udang leh thau bi, leh remat daye, leh udang leh thau bi lagi doh, oh nuaga pakau moga, jauh orang ni, oh pakau ni lut warapo. Pun ini dah lihat itu ada, tercium hari ni ada yang mau beri, noah tanalun lu tercium jinarek tahun dulu ada mari leh cium tu ya, hari, aku je dia nak beri dah noah guna nali, sahaja nali sahaja siro tua jinan ni ya tua siro na tua siro lu, eh kalau lu lagi do bahama mati dia teri sansoro, ingkina po, ingpian noah ayam jual dia wen noah, ha. Luka le, lachau. Ya, nuah nak kau mule, wen tuah bisa ye. Niga le wen lu ni bi. Aye, eri lembu mami ni je ke? Oh, tapi, oh jangan lembu mami je ke je mubia. Oh, kata mami je lu mesti fuli. Tapi, kata kau le aku seni bala. Kau kesukali le, apa kau ni cakap? Le aku le di tap dikit.
นัวละเนี่ยอยู่ได้ဝင်ตัวนัวก็ไอ้ที่อ่องเปลี่ยนเนาะไอ้ที่อ่องไล่ไอ้จ้ะတော့นัวน่ะกองซ้อยไปတော့မြို့တဲကထွန်မဲ့လူအကျံသူမရောက်ခင်မြို့တကားပေါ့ပိတ်ထားပြန်တဲ့ပြိဿာကလေးလေးတုံးတယ်တယောက်ချင်းအဖေမလားတော့မျောရင်မျောရင်နဲ့ဘေးတရားနာပြိဿာကလေးလှဲအောင်အိတ်ကျော်သွား ပြောင်းနေတော့လာပြီပြိဿဘလူးနှကောင်အစွဲကြီးတွေငါပြောဘူးပမာဏကြောက်စရာကြီးပေါ့မြင်အောင်သာဖမ်းကြည့်ပြုံးလဲမလှမဲ့လဲမလှရီလဲမလှဘယ်လိုမှကြည့်မလှတဲ့ဘလူးတွေလာပြီပြုတ်မိစ္ဆာဒိဋ္ဌိဘလူးနဲ့တမာဒိဋ္ဌိဘလူးအဲ့ဒီမိစ္ဆာဒိဋ္ဌိဘလူးနဲ့တမာဒိဋ္ဌိဘလူး လာကြတဲ့အချိန်ခါမှာလှဲအောက်ကကလေးကိုမြင်လိုက်မိစ္ဆာဒိဋ္ဌိဘလူးကတရားနာပြီးတော့ပယ်ရကြခံကြအယောနုနုလေးဝါးလိုက်ရရင်တော့တဖုံးမြုပ်သွားစားမယ်တင်းကိုတမာဒိဋ္ဌိဘလူးကပြောတယ်မင်းဘာပြောလိုက်တာမင်းရလားဟိုမှာ อโยนุนุมะว้าย่าดาจาละแลอกกะกะเล้งงาซ้าไล่มากว่าตะพงยกออกอืมมะลุบปาเนกเวพะยาซาโรลีมะลุบเนแห่พะยาซาโรลีมะลุบปาเนโอ้พะยาซามะกะลุบาลาผิ่นเนซ้าเมสุซ้ามางาซะเยจ่ะละมะซ้าเวมะนี่ไหนมู มิสสาทิฏฐิบลูเยเมมะลุเลเนี่ยมิ้นทุกข์ผิดเลยเมเนาะอ้อทุกข์นอกมาผิดมาซ่าดาอะยังว้าผู้อเยจีปิตาทุกข์ผิดมาก็นาวเดซ่าดาก็อะยังเนี่ยว้าผู้อเยจีเด้มะมีมูอันตระเดโกเมมะลุเนี่ยပြောเยตาเนี่ยกว่าซ่ากว่าบ่ผิดโต เฮ้งาပြောတဲ့စကားနားမထောင်ရင်မိတ်ကန်နဲ့မင်းကွာကလေးစားမလို့ခြေတော်နှချောင်းလင်းနဲ့ဂင်ပြီးတအားဆွဲလိုက်မလေးနမောဗုဒ္ဓတာလို့ကလေးလေးကရောင်ပြီးអော်လိုက်ဗုဒ္ဓတာမြတ်စွာဘုရားနမောရှိခိုးပါဤနမောဗုဒ္ဓတာနမောဗုဒ္ဓတာနမောဗုဒ္ဓတာလို့ဆိုပြီးတော့ရောင်းអော်လိုက်တော့လေ บาเปียวกองมะเลยปิตาเมษาดิฐิบลูเยยินวะมาลิชามีจีเกวนต้นลาดะลูตะคาเรปู่ยินล่ะฮะมะลิฮัมมะลิปูไลเลจีตะบาเรชีบะลูเยงะเกวาโองะเกวาโอวินะมีรีลองกုံมีตอกกုံมีปู่ล่ะจีเย พุทธกุญญองเนาะเปยตะปะตุกุญญองเนาะปลูรีซ้าผิดแกซ้าผิดแกซ้าผิดแกอะกูขะมะรุอะตาเนี่ยไก่อ่องนี่อ๋อตะชู่จ้ะเนาะขอลุตะค้นเนี่ยไม่จ้ายินปูขอเอ้ตะไงจิ๋นอย่าพูดโตลุเฮ้ตะไงจิ๋น มาจ้ะတော့ปูอ่อจုတ်จ้ะတော့ปูอ่อลงไม่ผิดกูขะมะรู้อตันเนี่ยไก่ตัวซ้าลุผิดแกล่ะขะมะรู้ว่าเยอะกว่าอ่ะอย่างจုတ်ก็เลยช่อไปซ้าลุผิดแกผิดออกไปไก่ครับบ่จုတ်ตันเนี่ยขะมะรู้เนี่ยย้อมดูไว้ดูอตันดูโกขะมะรู้ว่าตะคงเปียวละแต่มะลาวนะคงเปียวละแต่มะลาวหน่าโจ้ต้องหยอกหลูทูโกไม่ทูเอ็งล่ะเป้ยอกเนี่ยหน่าโจ้อ่ะหน่าซันเนี่ยเป้ยจုတ်เนี่ยเป้ยจုတ်เป้ยจုတ်ลงส่งเนี่ย ไปไปแม่หน่าโจ้ก็ลั่นขอไล่แต่แม่ยุ่งเนี่ยแม่ยุ่งแม่ยุ่งลงส่งเนี่ยเอ็งนี่โนง่ามาจ่องเนี่ยเจ้าน้องบ่ง่าก้อนี่ลงขอล่ะรู้สู่เด้อ่าเปาะก็แม่หน่าโจ้เนี่ยออกท่าตะจ้ะไอ้นี่ตั้งหมู่ก็ตะจี้เอ๋งหยอกอธุตะจี้ก็แลหน่าเว้ยตะจี้ก็หล่ําไปแล้วห่ามานุ่งหน่าญาหน่าน้องลงสู่เด้กูโจ้เนี่ยอ่ะหมู่เสียจี้แล้วเฮ้นี่โนอ่ะหมู่สิหน่าย่อหมู่ก็หน่าย่าหาตัวกุญญาล่ะ ทั่วทุรอเว้ยขะมะรู้ละหน่าโจ้ต้องหยอกหลูตะค้นขอละดีใต้นครเมละดีใต้ผิดเนยอพระเจ้าหน่าโจ้ต้องหยอกท่าบ่าละณท้ายต้องหยอกหลูต้องบ่ผิดสิเนี่ยณท้ายเป็นเนี่ยหยอกโต
let you be like Susan Ogabi that you allo. Say, John, and the tie. Turn the dead, the tie. The gene, the tie. Don't live your alum, the tie. Tama, we don't mind. But then you call him, Mamma, the woo. You're not the time to say, John, and the time, turn the dead, the time, the gene, the tie. But I don't get that. She was not beauty. She got young time. She got mama so time a child. Right, how about it? The time's on ya. Say young and hang a say young. Say young and say the young. Say the young, the time of one, the time will love me. Yo, time of one who come out of a mean and little Joe said to me, Mama, come out, me and you knew like Babia, like Sama, come out. Time of one and the time to the judging a jada. Say, made him a team who do time and he made a man. I'm a holly, you know, my turn. I do not come out and Joe Tony better to have your life. Let you told me, tell me, if you are like the August, say, John and the Tangle and the Times would do judging at ya. Oh, I say, the home I see there, let you know, like that, where so we shall gee. Gee, look, Ali was a city, I do it. Oh, I don't Jesus gee the time in Walu. Do be a little, I say, do it. Say Julie on the less on beat and go. A gown of Billum view. Say Julie on less on view. Tame and I say Julie Puyo. Yo Tame Moa Lucina Lamakaya. Kaya Bialo Jose de Duelo Jesu Giva, Lodge on Jose Julie on less on Viva, the Kaya, Lutame Chi and Chalai, the Sega at Julie's little bone ledwa. Era Tame Moa Lua Dusu Sweaty. Ah, Haya Joe Connet. Kaya say Joe Quimaka with your quit Hamish and The tiny sort of judging a job. My lord, you move by there, you're singing. Oh, Joe Quirky, who's on him, see you. You're judging a job, you don't. Singing a lama, come here, Zucor, come here, jump by you, the Loki on Susway, I don't know, skin. The only deal is the ไปมาจาดิรอตะจีเอ็งยောက်ดอตะจีเมยเปียวซ้ํามาอูเจซูจีลงลงสิทธิ์จูลิติซองตะกองวนเล่ส่งไปดาอานาลุเทมมาเอ็งไม่อยู่เจมูญีเนี่ยแหละอยู่อองเปียวไปซ้ํามาครับเนี่ยโหก็เลยอ้าบ้าใครลงจกคุยไม่ได้ฮู้ตู้ใส่เมียจูล่ะมาไม่ดีฮู้เปียวจาดากูเปียวดาတော့ออจีเฮ็ดเจเปียวดาเว้ดูซอแล้วไม่มาเนี่ยกวาดาดาใต้ไม่จาดิเลยตะจีอ่ะโตๆๆๆเปียวได้เทมพี่รอเฮ้ยเฮ้ย มีน้องงาไอ้เสียลาพี่โตๆๆๆเนี่ยมีน้องเบลอหน้าชาๆดีไม่มางาตะตันลงเปลี่ยนบ้าหูกว่าอกงกุโลกาลาจิถ้าจองขะมยารู้อตันแล้วเผ่จุกก็อ๋อหน่าโจตุงหยอกตรีอ่ะณไทตุงหยอกตรีอ่ะเนี่ยดีตะคาတော့เนเนเลถั่วลากองมาเนี่ยหน่าแล้วโจจินไม่ทันมาเปยตะหน่าโจจินล่ะเอ๊ะไม่โจจินอตันถั่ว อันนั้นเนี่ยเหมี่ยวเปิ้นไปอ่ะหัวดิไม่ผิดอ๋อลูกอโจดิไอ้ท้ายนี่ไม่ผิดอ๋อก้านจี้เตียนน่ะเปยซะอยู่บลูซาลุยะเยล่ะเปยซะแม่ๆนั่นล้านน่ะถ่าล่ะไล่ล่ะเนาะน้าไม่ทันเห็นแม่กูน้าแล้วไม่โจเห็นแม่กูจี้เตียนน่ะเปยซะอยู่อาบาลิงะวินเนี่ยมีวินปิ๊ดซั่วดะโลปูไล่เลยจิงปะไงตะมาดิฐิงะเตวาอ้งกั่วลุโซร่อ มิงงาสกามานามถองเมเนกะเลกาพุทธานุตติอะลุลุบิ่ดอโพธาตาเมสสอพะยาอะนะโมหอสิโคบาอีพะยาอะเมรันสิโคเดกะเลสอกามิ้นมาเล่มเปียวเยตานะมิ้นมะยะเบโกกว่าเฮ้ดีไดนอมิ้นดีอะปิเปี่ยวมาหมอฟูมิ้นดันคัดยะมิ้นถันเปยะ ไปบ่กว่ามิ้นปี้ได้ดันงาคำมามิ้นวินเนี่ยก็อปูไม่เปี่ยวได้ปูกว่าเอ๊ะมิ้นตันไปมาตะช้าหมดชวยนั้นหนอจี้ก็วินเพบิตารามิ้นเนี่ยชวยนั้นหนอจี้ก็วินลุมิ้นลิโหชวยนั้นหนอจี้ยောက်อ่องตั้วปี้ดอเอ้อดาเบิ่มบิตารามิ้นเนี่ยปวยดอซาเนี่ยชวยกั่วกูอยู่ปี้ดอมิ้นกะเล้กูจุยอ่ะมั้ย ไปดาบลูหม่องโคเอาลุบๆอ่ะတော့บลูทุกข์มาพี่
အလေးရောင်နဲ့သူဝင်လို့မဖြစ်ဘူးမှောင်နဲ့ဝင်လို့သူမှောင်ခိုးအလုပ်ပြောတာဒီပြင်ယူရချက်ကျုပ်ဘာမှမပါဘူးကြီးမှောင်နဲ့ဝင်နဲ့မှောင်ခိုးလို့သူလောက်ရတော့သွားပြီတရားနာပြိတ္တရာဇဂျူမျိုးတွင်ဘလူးဆိုင်လေးပါလေးတီးခြင်းအိမ်ကြောင့်မှတီးသွားပြီတရားနာပြိတ္တသခိုးချီတော့နဲ့ဘလူးတိတ်တိတ်ကလေးသွားပိန်ပြီးသာရမင်းရဲ့ပွဲတော်ဇာနဲ့ရွှေခွက်ကြီးယူလာပြီးတော့ဟေးရလာပြီကွာရလာကျွေးရမယ်ဘောကွကလေးသူ့ခေကမြို့ထဲကပြန်မထွက်နိုင်လို့မြို့ထဲကပိတ်ထားလို့ကလေးညနေစာမစားရဘူးဒါကြောင့်မင်းကိုခိုင်းရတာဒါမှမင်းဒီပြစ်တွေပြောက်မှာလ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 ာတို့ကျွေးကြစို့အေးဘလူးရောင်နဲ့ကျွေးလို့တော့မဖြစ်ဘူးဘလူးရောင်နဲ့ကျွေးလို့မဖြစ်ဘူးဘလူးအသွင်ကိုတို့မမြင်စေနဲ့တို့ဘလူးအသွင်ဖြောင်းလာကျွေးကြစို့ကလေးကိုတရားနာပြီးသားထမင်းကိုရွှေခွက်ထဲကပွဲတော်စားကြီးကျွေးလိုက်တော့ကလေးလေးကလေအဖေနဲ့မင်းကသူ့ထမင်းလာကျွေးတယ်လို့ထင်တယ်ဖေနဲ့မေထင်လို့သာပေါ်ပြိတာဘလူးပုံများမြင်လိုက်လို့ရတော့ဘာပြောကောင်းမလဲကလေးအဲ့ဒီနေရာထောက်ထောက်သေးမှာသေးမှာပြိတာအဖေနဲ့မေကထမင်းတိုင်ကျွေးတယ်လို့ထင်တယ်ကလေးထမင်းစားနေတာကိုမိဘနှစ်ပါးကထိုင်ကျွေးတယ်လို့သူထင်သည်နောက်ကလေးထမင်းစားပြီတဲ့နောက်ရွှေခွက်မှတစိခတ်တော့သည်တမန်တိရှိဘလူးကဤရွှေခွက်သည်ကလေးခိုးသည်မဟုတ်ဤရွှေခွက်သည်ဒီကလေးခိုးသည်မဟုတ်ပါညများလည်းမရေဘူးဒီရွှေခွက်သည်ဒီကလေးခိုးသည်မဟုတ်ပါဘာတဲ့တို့ပြိဿာဘယ်လိုမှမမြောက်လို့ပြင်လို့မရအောင်ကြားနေပါပြီဒီရွှေခွက်သည်ဒီကလေးခိုးသည်မဟုတ်ပါဆိုကြည့်သားမသာပဲကြီးအဲ့ဒါလေးရေးပြီးတော့တမာဒိဋ္ဌိဘလူကဤစာသည်ဘိမ့်ပြီးသာရမင်းကြီးတယောက်သာလျင်မြင်ပါစေသာတပါးသောလူတွေဘယ်သူကြည့်ကြည့်အကန့်အတိပမာဏဒီစာမမြင်ကြပါစေကုန်သာအဋ္ဌာမီရွှေခွက်ကြီးလှဲ့ဖို့တင်ထားခဲ့မနေ့ကဘာပြောကောင်းမလဲပရိသတ်ကြီးနန်းတော်ထဲပွဲတော်စားဆက်မဲ့ရွှေခွက်ပြောက်ပြောဝဲရောသာဆက်မဲ့ရွှေခွက်ပြုတ်တယ်ဆိုတဲ့သတင်းဖြင့်ရွှေလည်းတော့ပေါက်ကြတော့ဟဲ့မင်းကြီးများဘုရားငါကိုရောမြတ်ကိုဆက်နေကြဖြစ်တော့ပွဲရောသာနဲ့ရွှေခွက်ပြုတ်တယ်လို့ကြားတယ်မှတ်လားပါဘုရားအဲဒီကိစ္စပွဲရောသာနဲ့ရွှေခွက်ထွက်ပြီးတော့ရှာကြသွားယခုရှာကြယခုရှာကြဆိုတော့တရားနာပြီးတဲ့နန်းတော်ကြီးပိတ်ပြီးတော့အပြင်မဲ့မထွက်ခင်ဆိုလို့ရှိရင်နန်းတော်ထဲတွင်တွေ့ရအောင်ဆိုပြီးတော့အတွင်းသခိုးလျှောက်ရှာကြကြည့်တော့ဘာတခိုးလျှောက်ရှာဘယ်တွေ့လိမ့်အတွင်းကခိုးတာမှမဟုတ်ခဲ့။နောက်ရွှေနန်းတော်ထဲမှာတွေ့တော့ဟဲ့မြို့ပြင်ထွက်ရှာကြ။အပြင်ထွက်ရှာတော့ကိုတွေ့သလားပြိဿာ။ဘယ်တွေ့လိမ့်အပြင်လူကခိုးတာမှလည်းမဟုတ်ခဲ့နဲ့။ဘလူးခိုးတာကိုဘလူးခိုးတာကိုပြိဿာရဲ့။အဲ့လိုဘလူးခိုးတာဖြစ်နေတော့မြို့ပြင်လျှောက်ပြီးတော့လည်းရှာတော့မတွေ့နောက်တုတ်တန်တစားတင်းချိုင်းဝရောက်သွားတော့ဘရင်ရွှေခွက်ကလည်းကြံ့ကြံ့ဖန်ဖန်တင်းချိုင်းကိုရောက်သွားတာဘသူပို့တာတုံးမိစ္ဆာဘလူပို့ရတာလဲပေါ်ရွှေခွက်ကြီးတင်တာဟောမင်းကြီးမြင်ရလားကြုံမြင်ရတော့ရွှေခွက်ဟုတ်ကဲ့လားပြဘယ်နဲ့မဟုတ်ပါဘူးမြင်ရတော့မှာဘရင်ပွဲတော့တင်နေကြဖြစ်တဲ့ရွှေခွက်လာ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 တွေ့ပြီပြောတွေ့ပြီပြောတခိုးတွေ့ပြီဆိုပြီးလဲပေါ်သွားကြည့်လိုက်တော့ရွှေခွက်တွေ့မြန်လာဒီအောင်ပါကလေးဟဲ့ကောင်ထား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 ကွာခြေတော်နဲ့ကန်နှုတ်ကလေးကနှုတ်မျက်စိလေးပုတ်တာနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဗုဒ္ဓသာမျက်စောဖယားအနမောအရှိခိုးပါ၏တခိုးကခုမှဖယားတလူဘဝလို့ဘရင်ရွှေခွက်ခိုးပြီးမှအခုကနမောဗုဒ္ဓသာလေးပါလေးနဲ့ဟဲ့ကောင်ထားဒီစကောမင်းမရရဗျာအဲ့ဒါကျုပ်ဖေနဲ့မေရထမင်းကျွေးတာဘလူးလို့မှထင်မဲနဲ့သူ့ဖေနဲ့မေရကျွေးတယ်ထင်တာဘလူးထင်သေးမှာပေါ့အဲ့ဒီကလေးကျုပ်ဖေနဲ့မေရထမင်းကျွေးတာဗျာဟေးအဖေနဲ့မေကထမင်းကျွေးတာတွေဘာတွေမလို့ရှင်ဘူးမင်းလက်ထက်ရွှေခွက်တွေ့တာလာဘေးထောင်လိုက်ခဲ့ကလေးဖမ်းသွားရောဗျာ
你知道吧？哦，叫我陪你妹，我表白下子哦。哎，陪你妹把人家的么搂进屋拉没？不用参加嘛，没好没行。你把我妈妹也身上往胖胖瘦的那样，羊胖龙么皮肤孬，羊胖龙么皮肤呀，这个嘞上我讲面的，稍微难度一点嘛，问那么拉的。啊，没问题，问题都是学关注的那边边，身高你对吗？他们要生气要下进来了。啊，个雷目标呢？个雷么雷边，都是要对的，都看嘛用不？个老板嘞，他们要解决的问题。啊，没得的，看得的，要那得要上岗上岗没？上岗上岗呢，或者要个苦劳个盘人呢？弟弟要干嘛盘呢？哦，那么盘了我皮肤呀，这都找我去。这都我弟弟这些坑队嘛，这都六个兵嘛，来，还有个人来，我站住！说矿上不用缠腰，把喇叭片，血管的口对上毛片，嘿，别个看啥，把喇叭我别个看啥叫毛片，进来着。咦，还没你呀？哎呀，扎的哭了，把喇叭片的哭毛片。还个里里吧拉过哎，妈老板个里个可吧呀，妈好威嘛不过喽，那水难度个水快嘛好也拉过，妈老板不因为我带你家水快几把呀，好嘛天嘛不过喽，干水快三三海来到手比个水快估计来。地水快的这个来靠的嘛好吧对哦啥嗯嗨美女呀地水快这个来靠的没富贵妈老爸不愿意给我们家几片这个来唱啊地水快对着毛片嘿个来水难道你的问来嘛来过路不说那么路在看西毛片本那个高明啊你要往不比我本路靠到的嘛对毛片嗯没有啊这个礼物还比啊别点你家这个礼物让我不贵不然啊杀过对路飘你这个礼物让我不贵妈老婆呀不然过到面积水难道人满你的给啥不要见到牛一年过来你跟我下的来不干这个礼物水过过对呀晚上要这个礼物让这家对路他说我点你家妈呀这个礼物让我不贵不然没面积把我的地气的来飘哎面了这么一茬的你那边八面呢就过几片啊你们写的写信呢啊不然你头脑里把你骗了还学会做面了我上一茬那么面目了啥这么面貌呀嗯我跟那个是妹妹阿毛路嘿七大不呀你说个门口的了没口吧不呀没口也没产品的样子就阿陪那阿妹个他们俩就会比着他比开家的吧可没不然我不想见到牛里吧你个里面的父就会比较大呗地带比较大呗谁说路不应该在前来在要么比较大呗地带比较大呗个里面嘿不行过这个没地方不要见到没有地方没办法把锤抓着吧不要路不用过不要就管就路不要着这一点还没路不要着这么皮肤过他不行过不行没地就陪路没路不要着路不要嘛不要啊这个来得看你完了这种嘛不行没面干嘿嘿嘿没你面本来个里路一样路你路过格里的话都是看的都会表马步哪来的请假的呢你格里没表呢说路没有朋友见到牛鸡的话就表达了没步表马没表达这边呢嘿格里哎呀
没地水过个，没没办法把个成本追了，好个了，好把的，没办法把费没了，哎没看见，哎没看见，但喏但喏，这个啥？我水难多，这里我水过过都没办法把个油水那样熬下来，嘿，等下没办法把把路干路啥？天空这个呀哦天空上的新年大这样水难躲的那水怪嘿白罗里嘛可能啊江出的啊江出的水怪进来找来这水怪比这个来口的嘛好吧啊妈这里你看到了狗肉啊干妈妈没有我们也是苏丹民的亚的片这个下当妈当不着都能干出他特别有面双片嘛偏心来闹嘛偏得喽第一路啊将有那种比我们来说哈没办法把药马拉巴皮啊马拉巴皮啊都学过口碑的他口里也配备他口里也要拿着马皮啊哦面那路哎呀哇啦没路哈样啊必定的家长呗嘿洗手要不啦马拉巴洗手要找马皮啊嘿天要那么累没啊别弄得对的等大伙学会了口鼻成名口嘴的时候好的啦我好吧啪大概的阿妈的判断的时候学难道几个累来呀叫马啪学难道几个累来呀叫马啪啪啪见到牛鸡的没呀没办法的好的大力的多的故事的听我做给马啪牛阿扁白都等得上别人我要多成本杀人挪过出来多看挪里原来都问挪个雷骨来奥被他逼着挪变出来吧啪挪呢变出来牛的个被他路没出来哪呢雷外亚是要的龙头咱里对着来心哪里没被手逼着等下龙布几多布那样嘛没那么人的水难挪的个水管的怪着的表的手逼小下来的人家的呀叫毛啪那大里有碰到的苏大的地路来来家叫马片马拉马片哎呀真的有一把水来到的上家面的那样白露你的嘛没问了没问难以哭了没哭也叫马片啊叫会的咱们当初马片路得到屋顶来的哎我听的啊大妹这个啥记得没你的要管得屋顶的马拉马皮啊这个啥叫出你马皮没事呀也就看看他的包那皮包那牛羊没得羊马皮啊哎你包那里啊那没看你了老哥啊都不是母女托他那边有面双皮啊嘛咱俩这个啥啊老师啊皮家肉不能你皮味那皮啊叫脑子没学过几改皮啊叫脑子面双皮啊叫脑要点看家肉你说啪的啪啪的里头关了等你下去的水管的关了咱表层多少看来比着下来的好几个里哎你都谁不干对个叫我啪嘿这个说这水管的这个里口的么好吧不愿意啊啊变多不愿意啊啊变多没有不多学过几条的你学过的这个来口令后把手臂要把路看的给杀我不见你个地差的你说哎呀啊我记得呗你学过的这个来口令后把路没有母的家长他给你的母的朋友可能就知道了阿查尼亚的不阿查尼亚的不别的啊别个来啦来的阿妈的个来嘿都不是你表的啥啊但不要顾着面没有没那边挂啊不要比比那个哪挂我都按路的摸摸顾客路的就是我开飞啊没不要的姑娘就比那那的问比如你是过去不露露个立场不露不长毛毛的地方那露钱露的嘛那顾客的路没露乎那么奥美呢大伯们路来不打大家有雷杀的面马路牛人地铁都啊讲讲牛马西家中来不打高人马路大家拿别的没雷没杀呢
ဖယားဆိုတာဒီဘယ်နဲ့မယုံကြည်တဲ့ပုဂ္ဂိုလ်များအတွက်ကိုကျုပ်ရည်ညွှန်းပြီးတော့ပြောပါတယ်ကျွတ်တို့ကိုးကွယ်နေကြတဲ့ပုဂ္ဂိုလ်များသီပြီးသားပုဂ္ဂိုလ်တွေကဒီအကြံမရှိပါဘူးညောင်ဖယားကိုတော်မြတ်ကတကားတော်တိရှိကွယ်ဒီကလေးခိုးတာမဟုတ်ဘူးမှန်လားပါအမိတ်ရှိတော်မူပါဖယားလို့ဆိုတော့မှဖယားကိုတော်မြတ်ကတကားတော်ဖိပိသားကဟောဒီကလေးစီသူ့အဖေနဲ့တော်တဲ့ထင်ခွေသွားတဲ့အချိန်ခါမှာဆိုပြီးတော့ကျုပ်ရှိကဟောခဲ့တဲ့အတိုင်းဇာကျောင်းဖယားအကုန်ကြံဟောသမာဓိတိမိစ္ဆာဓိတိဘလူနှစ်ယောက်မိစ္ဆာဓိတိဘလူစားမလို့ဆွဲစားမလို့ဆွဲတဲ့အချိန်ခါမှာယင်ဝမီးဝင်ဆွဲတယ်လို့ပူလို့သမာဓိတိကဒဏ်ခတ်ပြီးတော့မင်းပွဲတော်ဇာနဲ့ဆက်ရမယ်ဆိုလို့ဒီရွှေခွက်ကဟဲ့တကားတော်ဘိဝိတာကကလေးကိုပြစ်မှားတဲ့ငါဤသားတော်လေးကိုပြစ်မှားတဲ့မိစ္ဆာဒိဋ္ဌိဘလူကတင်နန်းတော်ထဲဝင်ပြီးတော့ရွှေခွက်နဲ့ပွဲတော်သာခိုးတာတဲ့အဲ့ဒီရွှေခွက်မှာရေးထားတဲ့ဒီရွှေခွက်ဒီကလေးခိုးဒီဘုရားဆိုတာတမာဒိဋ္ဌိဘလူကတစိတ်ခတ်တာဘေမိသားကမင်းသားမြင်မာစေဘသူမှမမြင်မာစေသည်လို့တစိတ်ခတ်တာဘုရားဒီလိုမိန်လိုက်တော့အမတ်တရားပြုံးလာတာကဲကွာအဒိဋ္ဌံတို့ဘယင်ကြီးကဒါများတို့အမတ်တွေအကုန်ကန်းမြင်ပါလေကွာဖယားမရှိတော့မှအဓိဋ္ဌံလို့တယ်ကွာဘုရင်ကလည်းဘယ်သူမှမမြင်ရဘူးတဲ့အဲ့ဒီလိုမျက်စောဖယားကမိန်တော်မူပြီးတော့ကမငါဤသားတော်ကလေးစီအိတ်နေတော်လဲပဲငါဤဗုဒ္ဓနှုတ်တတိဖယားကိုသတိရခြင်းနဲ့အောက်မဲ့ဆင်ခြင်ပြီးတော့နေပါသဖြင့်အမြဲတမ်းနိုးကြနေသည်မိတကွယ်လို့သောဘဗုဒ္ဓံပဗုဇ္ဇန္တိသရခေါရမသာဝကရေတံဒီဝါစာရတ္တသနေစံဗုဒ္ဓကတာတတိရေသာကျင်းသူတို့အာဓိဝါစာနေ၌၎င်းရတ္တောစာညင်အခါ၌၎င်းနေစံအမြင်မပြဗုဒ္ဓကတာဖယားကုန်ကိုအာယုံပြု၍ဖြစ်သောတတိအောက်မေခြင်းတတိသည်အထိရှိ၏ဂေါရမသာဝကဂေါရမလွေဝါမြတ်စွာဘုရား၏တရားနာယဇတိသာဝကဖြစ်ကုန်သောတေထောသူတို့သည်တရအခခသိသုတ်ပဗုဒ္ဓံအိတ်နေတော်လဲကောင်းစွာနှိုးခြင်းကိုပဗုဇ္ဇန္တိနှိုးကြရလေကုန်တော်သတည်းအဲ့ဒီဒေသနာတော်ကနာကြရသဖြင့်ကြည်တရားနာပြိဿကြီးအဲ့ဒီဒေသနာတော်နာကြရသဖြင့်မောင်လာချောင်းလေးရဲ့အဖေမောင်လာရဲ့အမေမချောင်းရဲ့သားလေးမောင်လာချောင်းရဲ့သုံးယောက်စလုံးဟောတရားတော်အဆုံးမှာဒိဋ္ဌိနဲ့ဝိစီကိစ္စကွာလို့သောတာပန်နေဖြစ်ကြပါတယ်ဗျာပေးတာကြီးဘာဖြစ်သွားတော့သောတာပန်ဖြစ်ပြီးတဲ့နောက်ထိခုံဆိုင်ရတဲ့ဒုက္ခတွေနွားလွတ်လွတ်ပြန်ဖန်ရတဲ့ဒုက္ခတွေတားနဲ့ခွဲရတဲ့ဒုက္ခတွေတားလေးကလည်းအဖေနဲ့ခွဲရတဲ့ဒုက္ခတွေဒါတွေကိုဆင်းရတဲ့တရားပဲလို့ဒုက္ခသစ္စာကိုအမှန်သိလို့ငါတို့ဒီလိုဆင်းရရခြင်းဒီဘာစုကြောင့်လဲလို့ပရိယေသနဝံသာစာရေဝူရေနေဓာရီအတွက်တဏိကမမအေးရပဲနဲ့လူချင်းလုံးလို့စားချင်တာတွေတောက်ချင်တာတွေဝှက်ချင်တာတွေအိတ်ချင်တာတွေနေချင်တာတွေဓာရီအလိုရှိပြီးတော့နေအပ်တဲ့သမှုရိယဆိုတဲ့လောဘအကြောင်းသစ္စာကြောင့်တို့ဒီဒုက္ခတွေဖြစ်ပြီးအဲ့ဒီဒုက္ခသစ္စာအကျိုးသစ္စာနဲ့သမှုရိယသစ္စာခေါ်တဲ့အကြောင်းသစ္စာကိုသမ္မာဒိဋ္ဌိအစမက္ကသစ္စာလို့မက်နဲ့ဆက်လို့တခါတည်းသူတို့ဒုက္ခတွေပြတ်ပြီးတော့ဟောအရဟတဖိုးပေါ့ယဟန်ပြုတ်ပြီးတော့အာသဝကုန်းခန်းလို့ယဟန္တာကြီးတွေဖြစ်၍မက္ကသစ္စာကိုပွားများပြီးတော့လောကီသစ္စာနှစ်ပါးကိုတတ်၍နိရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုသာမိတဖသုံးယောက်စလုံးအာသဝကုန်ခန့်ယဟန္တာဖြစ်၍မြင်မှောက်ပြုကြရလေကုန်တော်သတည်တိုင်းပရိသတ်ကြီးဗုဒ္ဓဂုံရောင်ကဘာရှောင်းနော်ဘလူရှောင်းယုံနေမကဘူးဘာတွေဆက်ရပွဲတော်စာဆက်ရမှန်လားပရိသတ်ကြီးသာဝတိပြေမွန်ဇေရဝန်ကျောင်းတော်မှာဖရာသရင်သုံးနေတုံရာဇဂျိုမြို့ကသာမိသာဖတတွေပါဗျာအခုဗုဒ္ဓဂုံရောင်ဘလူးရှောင်ဆိုတဲ့ဇက်လန်းကလည်းဒီကနေ့နာကြီးပြန်တစ်ချက်ထိုးကနေအချိန်မှနေချီကြမှာတယ်အဲ့ဒါခမရတို့မနေ့ဖြင်ကခုနှစ်နာရီတိတိကကျုပ်စားပါမယ်ကံမေတ္တာပို့ရအောင်ဆိုကြတကဘာလုံးမှမြတ်တတ်တာ
穿那个谁棉袜子？阿罗耶利亚叫用大家的电脑屏在机穿那家袜子？阿罗耶利亚叫用大家的电脑屏在机叫马家袜子？该一边不家袜子阿达给表的面和的面的他，那我们家边比对个来人。其实你碰某些对弟弟啊弟弟都没比如一个人穿那都你我带走自己看着他变成别的别的就自己看那也啦自己看别变成看着他的本命帮忙要拉比的那家家的对的片就来哥哥哥们爱过吧那一边的切替我们好的这样为了多年内的话比三年一轮他了阿库罗看着别的哥哥比太美家的片在浪里来比啊虽然那比我呢就好来了这样细的路来就不比我的那那片啊都困难那一个啥嘛不路这个内容低看变样我那片啊说说的啥里面呀可能那一说也不能带动嘛吧哦说吧对的讲你跟这样我跟你请啥的吧不说的路都爱的没来没好吧不呀家长你我当初自己看着他变样别着你我当初没打一百卡片来没一百样的我也要的面子要其实他虽然那样你够谁的面全打抓拼满抓没对变化里着变家这个问题